ကုသိုလ်လုပ်တာကမခက်ဘူးကုသိုလ်လုပ်ဖို့တတိယတာခက်တယ်နော်လှုပ်ဖြစ်ဖို့မတမခဲရင်တယ်ဘာလို့လဲဆိုရင်လူရဲ့သဘောတရားကွာဒီနေ့တော့မအားသေးဘူးလက်ဖြန်ကြမှာနေ့တော့ဘုရားရှင်မခိုးသေးဘူးနားလိုက်အောင်မယ်သမင်းစားတော့ဒီနေ့နားလိုက်အောင်မယ်လို့မရှိဘူးဒါဒီပြင်ကြည့်ရင်လည်းဒီနေ့ဇကာကောင်းတယ်မနာဘူးလောက်ပဲမှန်းနေနော်ဥပုဒ်တော်ခဏချထားအောင်မယ်ကဲစဉ်းစားတာကြည့်ပေါ့လူသဘာဝဟာနော်နားခြင်းနားရဲ့အနှစ်သာရကိုပဲနားတယ်အနှစ်သာရမရှိတာတွေကိုမနာဘူးမနာတဲ့အတွက်ကြောင့်ကိုယ်ကိုယ်နဲ့စဉ်းစားကြည့်ငါတို့ကအနှစ်မဟုတ်တာကိုအနှစ်လို့ထင်နေပါလားလို့ဆိုရက်သိဖို့မလိုဘူးလားလိုတယ်တို့အနှစ်ရအောင်လုပ်မှဖြစ်မယ်မနဲ့မိုးလင်းလာကြတယ်အနှစ်ရအောင်လုပ်ဖို့လွယ်ပါတယ်ဘာလုပ်ရမလဲကိုယ်စိတ်ကလေးကိုတတ္ထပရိဘာဝိတံစိတ်တရားတရားနဲ့ထုံမွမ်းနေရမယ်တရားတရားဆိုတာဘုရားကုံကိုတွေးလိုက်ကိုယ်အိမ်မှာကိုယ်ဝဲထားတဲ့ဘုရားကစားပဲဘုရားကိုကြည်ညိုတဲ့စိတ်တွေနဲ့စဉ်းစားကြည့်လိုက်မြတ်စွာဘုရားဆိုတာအမှန်တရားကိုဟောလို့ဘုရားဟောလို့တို့ကုသိုလ်အကုသိုလ်သိရတာပါလားတန်တရားကလွတ်တဲ့နည်းတွေငါတို့သိရပါတာပါလားဆိုပြီးတော့ဘုရားရဲ့ဂုဏ်တွေကိုအာရုံပြုလိုက်လို့ရှိရင်စိတ်ထဲမှာကြည်နူးတဲ့တရားတရားတွေဖြစ်လာတယ်အဲ့ဒီတတ္ထာနဲ့ကိုယ်စိတ်လေးကိုထုံမွမ်းပေးထားလိုက်နောက်တစ်ခါသီလပရိဘာဝိတသီလနဲ့ထုံမွမ်းလိုက်၅ပါးသီလလေးခံပြီးဒီကနေ့တော့၅ပါးသီလငါမကြိုးဘူးနော်ပါဏာတိပါဒကလုံးတယ်လုံးယုံနေမကဘူးပါဏာတိပါဒကရှေ့ဆက်လုံးเสียရှိတယ်နော်သူများတဲ့တတ်ချင်းမှရှောင်းပါဤလို့ဒီတစ်ခုတည်းနဲ့မပြီးသေးဘူးနှမျိုးလာတယ်ဆိုတာတတိထားနော်ရှောင်းခြင်းနဲ့လှုပ်ဆောင်ခြင်းနှစ်ခုရှိတယ်ရှောင်းရမှနဲ့လှုပ်ဆောင်ရမှနှစ်ခုအဲ့တော့ပါဏာတိပါဒကရှောင်းတယ်ဆိုတာရှောင်းတာတစ်ခုပဲရှိသေးတယ်လှုပ်ဆောင်တာမပါသေးဘူးအဲ့တော့လှုပ်ဆောင်ခြင်းဘာလို့ရမလို့ဆိုတရားဝါရီပေါ်မှာအကျဉ်းတရားမေတ္တာပွားတာဒါလှုပ်တာနေ့စဉ်နဲ့မြလူတွေညှင်းဆဲတဲ့တရားဝါရီဟာဒုက္ခရောက်နေကြပါလားဆင်းရဲဒုက္ခကလွတ်ကြပါစေတရားဝါရီအစဉ်ပြေကြပါစေအသက်ရှိနေကြပါစေနဲ့မေတ္တာပွားလိုက်လို့ရှိရင်ဘလောက်တမိုးတွေတက်သွားမလဲသီလနဲ့ပတ်သက်လာလို့ရှိရင်နောက်သူများပစ္စည်းကိုယ်ပစ္စည်းပျောက်သွားရင်စိတ်ဆင်းရဲရှာကြမှာသူများပစ္စည်းဆိုတော့မယူပါဘူးတော့သူများပစ္စည်းယူခြင်းမှရှောင်နေစင်စင်ကြဲကြဲနေထိုင်တာလုပ်ရမယ်ကာမိတိမိစ္ဆာစရာသူမိသားစုကိုမိသားစုဒီခွန်သိက္ခာပြပြအောင်မလုပ်တဲ့မူရှောင်နေစင်ကြဲအောင်နေတယ်မပြစ်မှားဘူးဆိုခွန်သိက္ခာလေးဘုဒ္ဓဝါဒရှောင်နေမှန်တာဟောတာပြောတယ်မလုပ်တဲ့နာနဲ့လုပ်တဲ့သူရမေရရှောင်နေရှောင်ရုံနဲ့မကားဘူးရှင်မှုမနေပဲနဲ့ဥပုံနေဥပုံဆောင်မယ်ဘုရားရှိခိုးခြင်းဘုရားရှိခိုးမယ်ဒါနကောင်းမှုတွေလုပ်မယ်သီလဆောက်တည်မယ်ဆိုတော့အဲ့ဒီလိုလောကမှာနဲ့ရှောင်ရမှာနှစ်ခုတွဲသွားတယ်အဲ့ဒီကိုချင်းသီလလေးကိုတနေ့အနည်းဆုံးတစ်ချိန်ပဲဖြစ်ဖြစ်ဒီနေ့ငါ၅ပါးသီလလုံးရလားပါဏာတိပါဒလုံးရလားချင်းကလေးပြန်ဖတ်ခနဲ့ရိုက်မိသလားအဲ့ဒါကစပြီးတော့ပါဏာတိပါဒကလုံးနေဆိုရင်ဒီနေ့ငါအတွက်ကံကောင်းနေစွာ၅ပါးသီလငါလုံးသွားပြီဆိုပြီးဝန္တာကြည်နူးမှုဖြစ်တယ်အဲ့ဒါသီလပရိဘာဝိတံစိတ်တံလို့ခေါ်တယ်သီလနဲ့ကိုယ်စိတ်လေးကိုထုံမွမ်းပေးထားတာနော်တတ္တပရိဘာဝိတသီလပရိဘာဝိတစာခပရိဘာဝိတကိုလှူဒန်းထားတဲ့ပစ္စည်းတွေကိုယ့်ရဲ့ဒါနကောင်းမှုတွေအာယုံပြုပြီးတော့ငါဘယ်တော့မှဘာလှူတယ်ဘယ်တော့မှဘာလှူတယ်ဆိုတာဒီအဲ့ဒါလို့နောက်ဆုံးမှဘုရားကိုနေ့စဉ်ပန်းတင်တာရေချမ်းတင်တာအစအကုန်လုံးစီမီထွန်းတာကအစနေ့စဉ်အလှူဒါနတွေကိုအာယုံပြုပြီးတော့နေပဲဆိုရင်စာခပရိဘာဝိတံစိတ်တာကိုယ်စိတ်လေးကိုစာခနဲ့ထုံမွမ်းပြီးနေတယ်ပညာပရိဘာဝိတံစိတ်တံစဉ်းစားတယ်ငါတို့ဟာတိတ်ဘဝကကုသိုလ်ကောင်းမှုလုပ်ခဲ့လို့လူဘဝရတယ်ဒီဘဝရောကုသိုလ်ကောင်းမှုတွေငါလုပ်ခဲ့လားဒီဘဝဟာလူတိုင်းဟာတနေ့ကျတော့သိကြမှာပဲမသိခင်ငါဘာတွေလုပ်တဲ့တယ်ဆင်ញင်စဉ်းစားတာပညာလို့ခေါ်တယ်လုံးတဲ့နာနဲ့မလုံးတဲ့နာခွဲခြားသိပြီးတော့လုံးတဲ့နာကိုလုံးမယ်ဆိုရင်ဒီပညာဖြစ်ပေါ်လာတဲ့ဆိုရင်ပညာပရိဘာဝိတံစိတ်တံအဲ့ဒါလို့သီလနဲ့လည်းတရားနဲ့ထုံမွမ်းမယ်သီလနဲ့ထုံမွမ်းမယ်စာကနဲ့ထုံမွမ်းမယ်ပညာနဲ့ထုံမွမ်းထားတဲ့ကိုယ်စိတ်လေးဟာဘာနဲ့ဥပမာတူတုံးဆိုလို့ရှိရင်မြေအိုးနဲ့ထောပတ်တွေထည့်ထားရှည်ထဲမှာရိုက်ခွဲလိုက်လို့ရှိရင်အိုးချမ်းခွဲတွေကတော့အောက်ကျသွားမှာထောပတ်တွေကတော့ပေါ်တက်လာ
အဲ့ဒါလိုပဲကိုလှုပ်ထားတဲ့ကုသိုလ်ကောင်းမှုတွေကအပေါ်ဆွဲတင်သွားမှာလို့ဒီလိုဆိုလိုတယ်နော်အဲ့ဒါတွေကအနှစ်သာရတွေပဲအနှစ်သာရမဟုတ်တဲ့အိုးချမ်းပဲတွေကအောက်ရောက်သွားတယ်အဲ့ဒါလိုပဲဘဝမှာအနှစ်သာရမရှိဘူးဆိုတဲ့ကိုယ်ကာယဘာဖြစ်လိုက်လဲတင်ញရောက်ရင်မြေမြုပ်ခြင်းမြုပ်မယ်မိရှို့ခြင်းရှို့မယ်ဒါအနှစ်သာရသူ့လမ်းဟာဒါပဲဆုံးသွားပြီနောက်ဆုံးမှာပြဖြစ်ခြင်းမှာပဲဆုံးသွားဒါသူ့အတွက်ဆုံးသွားတာနော်အဲ့ဒါလို့